ระไคดูระไคตาเป่าอานงตาลีจวบะระไคบาดาเรดิโอซีไซกันนิกรุโซบาร์เรอินี่ซีไซมาซีไซมอพรายจนอมยูทังกาสระลาโบพรายบริกีตอนนี้ก็จนอเนี่ยดูมาสวาชามีกาตัมปราปีลาโบพรายบาร์เรอินี่โทโลโบตอนนี้ก็ดอกค่ะวันที่เรามูนีซีดีบอนโรนากาซีดีตองกาไซโกซีเซเคโกระไคเตโดกาตาไคคาบาร์เรมานุ่ยเดนาวาอมูมาเพซีเคเนียริกูมิวชัยสุกูกอร์เรดิวอนิวารีอัดอยงมทอพรายดูมิคอนพรายดูกาโปรบาร์เรมาอุมรูมาเพซีเคเนียริกูรอนสุกูยงทอคาเกลีตารุลูมราวที่อดอามงโกมาไซซีในคารีตดองอปาวอนไซเดมิวมองเกเรโกเนเตนเดมิวนีมาอินดิโกไซกอซีเดกาออนอาตองผิวพาคารีตดองเนระไคปิมาไซบิชาวดุคาติคานายตองโจชีวีลูกุลาตามกะดุคาติญาไซวายงกาทุบเปนทารีตดองดิโกโทลองปิลาโพไฟบาริย้อนเอาไปมาดอกค่ะไซโกซีเดก้ากงเล่รีเลนติโกไปท่าบีเกเรคาตีอยู่ของวุเลไปท่าเรดอกงเซนูตีมอต้าหนึ่งในอากาศดีโกปลาวานโนแคทยาวเนี่ยสาธุมิเมทัสติโกทนอปีลาโพไปปารีอากูชิงอาซาบีเกเวทีเรามูเนซีดีบอนรอนากาซีดีดาวกาไซโกซีจะแข่งกูระไคเตดอกกาตาไคคารีตโนกูกูมิวทเวงกาซาบีเอตองปลาปีลาโพไปปารีอาจวงกาโซชอมีไปปารีประเทศเราเมื่อเนื้อสีดีบางจีรวานาก้าท่านเนื้อสีดีดาวมาเทสวิทารีไซเกาซีสักแห่งกูซาดามบาลันเสกคนในร้านนี้ย่าจะไปมาราคาเด็ดดอกก้าวันเราไปแค่ค่าเรียดดอกสักแห่งมาไม่เหลือลอรีโลติราบาร์เองย่าดาวมาไซเกาซีเด็กก้ารุ่งเช้าที่เช้าท่าจอพายบริเกราคาเด็ดดอกก้าสักแห่งมาพากันนิ่งเย่ลานางรีเนไปแค่ค่าบริเกนั่งมาไม่ขอเท่าจอที่กูมาราบริเกฟันเนสันที่กูเล่มันนิ่งเล่เสลาวกราคาราเรียโลสีดีบางจีรวานาดียาวกับรอบาร์เองย่าน้าไปมาดอกก้าประเทศเราคริสัยงาราต้องสีคราวไซเกาซีเดรังกาลีสีดีดาวพากูลานางรีအရှင်းတစ်စိလောက်ပိုက်ခဲခပ်ပြီးကြီးညစ်စင်နာရီလောင်းမရလောင်းနာဂရီပိုက်ခဲတဲ့တန်ဒီတန်လာရီလို့တခါဒေသခံတယောက်ကပြောပါရယ်ညပိုင်ပိုက်ခဲခံကားရီစိုက်ကုန်စီစခန်းမှာကြောက်ပန်းတူနဲ့ဇီဒီဘန်ရွာကမှာဖောက်လောက်ထားရီကာလန်ရထားပိုက်စိုက်ရရအခြားခြားကြရီနရာမှာဟင်းစွာဖိုက်ပြီးကြီးအာအာခွန်နိုင်စီလောက်ဟွေရီလို့သိရပါရယ်ညအပရာမကရာသိခံကလေးရသေးတော်မို့နေရဇိုးလျှောက်ပြူဟာနာကမညောင်းတော်မှာရခိုင်တဲတော်နဲ့စိုက်ကုန်စီတဲရူတိုက်ပွေဖိုက်ပေါ်ခါရီပိုင်အော်ကောက်လာ30တရာနင်းကလေးရိခဆောင်းယူရီစိုက်ကုန်စီတဲပွေကိုလေးရခိုင်တဲတော်ကတိုက်ခိုက်ခါရီတော့စိုက်ကုန်စီတဲသား၄ယောက်တီဆုံးရီလို့ဒေတာခန်တီကပြောပါတယ်စိုက်တွေ့မှုမော့ကင်ရဲကောအကောတစီကအင်စီဆောင်နေတဲတင်းမျိုးနေတိုက်တာရောကအင်နစီကိုစိုက်ကောက်စီတဲကအောင်းအောင်းဆုံးဖြူဖာခါရီလို့သိရပါတယ်တန်တေးမှုနေကြိုက်တာရောကအိနစီကိုတော့ခါရီတဲမီမှာတူတော်နေထိုင်ရီဆိုပြဖြာစီခါစော်ဖိုက်ပြီးကစိုက်တွေ့မော့ကင်အကောတစီကအင်စီဆောင်ကိုလေတဲပိုက်မီနဲ့မလွယ်လို့ဆိုပြစတွန်ပါလာ25ဝါနီကပေါ်စတွန်ဖြာစီခါစော်ဖိုက်ပါရီကြိုက်တာရောကအင်တီကိုတော့ခါစိုက်ကောက်စီဝေတဲ့ကဥဆောင်ပြဲစိုက်တဲရိစရိဌာနပုံစံကလူတီနဲ့စတွန်ပါလာ20ရှိုင်ရာနေမူထားပိုက်မှာလာရောဖျက်စီခါစော်ဖိုက်တီလူရောသားတယောက်ကပေါ်ပါရင်ဂျိုက်တာရောမှာအယောင်ကအင်ခွေခနိုင်စီလောက်ရှိခါပြီးကရီလုံငယ်ကိုအဓိကလောက်ကန်ရီရောဖိုက်ကလေးစိုက်ကောက်စီတဲကရီတဲပိုင်မေလို့ဆိုပြဲရောသားတီကိုနော်ထုတ်ခါရီတော့လွယ်ခါရီလာကပေါ်အင်ခွေလိစီလောက်မှာတိုက်ကောက်ရောကိုပရန်ခွေလာခဲ့ပြဲဖိုက်တီလို့ဆိုပါရင်စီမံကိန်းရှိရီလို့ဆိုပြဲစိုက်ကောက်စီတဲကရီခိုက်စော်ဖိုက်ကလေးဇာစီမံကိန်းစုစော်ကိုမသိရရီကျေရှိခရရင်အင်တီကိုအကူပိုင်အောင်အားသုံးပြဲလာဖျားစော်ဖိုက်တီလို့ရော့တွေ့ဝါသားကပေါ်ပါရင်အလာတူစိုက်တွေ့မှုမော့ကေရဲကောကဖြူဖားခန့်လိုက်ရရင်အင်တီကိုလေတစုံတရာကူတွန်ပရော့စော်မရှိပေအောင်အားသုံးဖြူဖားခါစော်ဖိုက်ပြီးရနိုင်နာကြီးလေးမပီလို့အင်ဖျားခန့်ရသူတယောက်ကပေါ်ပါရင်အင်တီကိုလာဖျားစီဝေစိုက်ကောက်စီတေဖွေးဝန်တီစော်ကာမရာနရာသုံးစီနိုင်ကလာစိုက်ပစ္စည်းထိန်သိဝေတေကလာဆူစော်ကိုတော့ခါအတီးကြမသိပါလို့လေသူကပေါ်ပါရင်ရော့ပိုင်အင်ဖြူဖားခန့်လိုက်ရရင်လူတီမှာမေနီယာတီကိုလွယ်ခါရီစီနိုင်လောက်ကပေါ်ဝေယူထားစော်ဖိုက်ကလေးနိုင်နာဂျီလီမရာရီပိုင်နင်ဇာမရှိဖိုင်လာရီတော့ဖုန်ကြီးကြောက်တိမှာယာယီနေထိုင်နေကြရလို့သိရပါတယ်။မာအူမရုမှာဖက်စစ်ခံနေရတယ်ကိုရောင်ဆိုးခွာကိုကြော်စံဝေကိုဇာတာမာလာ28ရာနေကမာအူမရုနေတရာယုံမှာယုံထောက်ခကလေးတရလိုဖိုက်သူစိုက်ကောက်စီတက်ကအရာဟင်းဆိုသူကယုံကိုမလာရီတော့အမှုကိုမဆိုင်စစ်နိုင်ခလို့သိရပါတယ်။အခုပိုင်တရလိုဖက်ကယုံရှိမလာရီတော့အမှုဆိုင်စစ်ဆိုတိမှာကရန်ကာဖို့ဆိုကိုမင်းသားစုဝန်တီကစိုးရိမ်နေကြပြစ်ကလာဖို့ယုံရှင်ကိုလေအော်တိုဘာလာ၄ရာနေကိုပြလိုက်တယ်လို့မင်းသားစုဝန်တယောက်ကပြောပါတယ်။ကိုရောင်ဆိုးမှာကြဲမမဟင်းပရိကယုံထောက်လာရတဲ့အချိန်မှာလေမင်းသားစုဝန်တီနဲ့စကားဘရိုခေါရာတွေလို့အိုက်မာဖရိုက်သူမအင်စီကအခုပိုင်ပြောပါတယ်အင်းစစ်စစ်ပါလားတောင်းပါလေဒီဆောင်ပြေတို့ပြောပါလေငင်းအားသူတရားပါလေဘာတော်ရေးစခင်မရောက်ပါရမ်းနေသူလူခါကမရဘူးပါလေတော့သူကတော့မရှိခါပါကိုရောင်ဆိုးကိုနိုင်ငံတော်အကြံဉာဏ်ပြသမှုဥပဒေပုံမှားငါရငါကာကြီးရပါဝန်ပုံမှားသုံးခုနဲ့အမှုဖွင့်ထားစွာဖိုက်တယ်လို့သူနဲ့နှိမ့်ဆက်သူတီးကပြောပါတယ်စိုက်တင်မျိုးမှာတေဖက်ခေရီမာနွေတင်နာဝအမှုမှာတေတရားနဲ့ဖန်စီခေနီယာရီမောင်မျိုးဆိုင်စုကိုစတော်မာလာ20ရှာရနင်းကစိုက်တင်မျိုးနဲ့တရရုံမှာယုံထုတ်ဖို့ရှိခါကလေးယုံမထုတ်ဖိုက်ခါလို့မင်းခေါ်ဖိုက်သူကပြောပါတယ်မောင်မျိုးဆိုင်စုကိုအကူအခါရီရှိုးကနေထောင်ရှိုးကိုပို့ထားပြီးကကော်ရက်တစ်ဝါနင်းရီအတော်ယုံမထုတ်ဖိုက်စော်ဖိုက်တယ်လို့မင်းခေါ်ဖိုက်သူဒေါ်လာသိန်းတွေကအကူပိုက်ပြောပါတယ်မပါပါအော်ဒီဝါနင်း
啊，都过吧。你要不就偷笑我，跟人家偷我的我啊，都过吧。偷干嘛嘛爸爸？你要我在我公公跟前都有些什么爸爸都过吧，偷我的我呀都过吧。你不要都过吧，你要喊我吧，你要就把你喊喊我。နောက်ထပ်ရုံးချင်းဇာနေပိထလီစုစောကိုမတရားသိမ်းငွေပိုင်အမုံကိုလိုက်ပါကူညီပိနေရရှိနေကိုစားသွေခါကလေးဖုန်ကိုက်ဖေးစုခါစော့မရှိခါပါလွယ်ခါရီအော်ဂက်စလာစင်ငါရနင်ကစိုက်တေမူမီယူလက်မှာရှိ၍ပလတ်စတိတ်နဲ့လူသွုံကုန်ပစ္စည်းရောင်းဝေးဆိုင်မှာအလုံးလုံးနေဝေးဆေးဆိုင်နဲ့အရေမားနေတဲ့နာဝမှာဓာထုတ်တန်ဟာတီအပါဝွန်တခတန်ဟာတီနဲ့စိုက်ထေးမှာတီနီစောကိုတခါရစော့ဖိုက်ပါရီနောက်တော့အော်ဂက်စလာစင်ခါဝနင်မှာတော့ခါရော့ဆိုင်နဲ့အပရှိဂက်စဖေးဝေးဆိုင်မှာအလုံးလုံးနေဝေးအမောင်မျိုးဆိုင်စုကိုရွေတဲဖွေးကမိစရာရှိလိုဆိုပြေခေါ်ယူလာပြီလူတယ်မှုဥပဒေပုံမှာတုံးဝနိုင်တဲ့တရဆွေပဲရုံတော်ဆိုင်စီနေစောဖိုက်ပါရင်မောင်မျိုးဆိုင်စုမှာမေဘုံမျိုးနေကဲထောက်ကြီးရောကဖိုက်ပြီအငေခါကားပေါ်သာသနာပေါ်မှာမောင်ရှင်ဘွားနဲ့နေလာစောဖိုက်ပြီမကတိခွန်ကလူဝဲလေးထက်စောဖိုက်တယ်လို့သိရပါရင်ရခိုင်ပြည်မှာစိုက်ကောက်စီတက်တဲ့ရခိုင်တက်တော်တို့ဖိုက်ပေါ်ခါတွေတိုက်ပွဲတီကောင်စာတံပါလငါရနေအထိစိုက်ပိရှောက်ဒုက္ခသည်စုစုပေါ်ခနိုင်တော့တထောင်ကိုရာလစ်စင်နှစ်ယောက်ဟိနေရလို့ကဘာကူလာသမကဒုက္ခသည်မြဆိုင်ရာမဟာမင်္ဂရီယုံ UNHCR ကစာတံပါလ20ခါရနီမှာတောင်းထောက်ပံထားပါရင်ရအထက်မှာကြောက်တော်စိုက်တွေနဲ့မရဦးမို့နေတို့မှာအစိုက်ထက်ပြန်နေတဲ့ဆောက်ခါလာရတွေသူကလေးထောက်ကိုရာကြွာဟင်းတွေလို့ဆိုပါရင်ရအပန် UNHCR အနေနဲ့တခါသ UN အဖွဲ့စစ်တီအပါဝန်မိဖအဖွဲ့စစ်တီနဲ့ပူပေါက်ပြန်လူသားရှမ်းစာနာမှုလိုအပ်ချက်တိကိုတုံးပလန်နင်းပရိကေအထူးအခိုက်ခံရသူတိကိုလေးစားပြန်ကူညီပြည်နေတွေလို့ရထောက်ပံရှာမှာဖော်ပြထားပါရင်2020ခုနှစ် January လကနေဩဂုတ်လအထိမရဦးမရေဘုံမွန်ဘရာစိုက်တွေပေါက်တော်ပုံနှကျွန်းရသေးတောင်နဲ့ဘူးတိတော်စားတွေမလို့နေတိကစိုက်ပိချောင်း2000ကျော်ကိုအရေးပေါ်လိုအပ်ချက်တိနဲ့အမျိုးသမီးလားစိုက်သုံးပစ္စည်းတီအပါဝံတခါပစ္စည်းတီကိုထောက်ပံ့ခဲ့ကလေးတချို့အလှမ်းဝိတွေနေတာတိကစိုက်ပိချောင်းစခန်းတီကိုလာလှမ်းမမင်ဖိုက်နေတယ်လို့လေရထောက်ပံ့ရှာမှာဖော်ပြထားပါတော့တန်ပရယံဒီနေ့သတင်းအစီအစဉ်ကိုအင်မာရဲနာလိုက်ပါတယ်အခုစားပြီးကစိုက်ကောက်စီတဲကကုန်းနဲ့ရီလက်တီကိုပိတ်ထားပြီးကရေခသီယူခွန်တီဝလီပိတ်ထားရတော့ကုန်းစင်းနုတီမော်တာနေရအကောင့်ကိုပလာဝမှုခဲတယောက်နဲ့စားသွင်းမိမဲထားစောတီကိုထုံလောင်းပြလာဖို့ဖိုက်ပါရင်ကျောက်တော်နဲ့ဘလောက်ဝမ်လို့နေကိုစားသေးတာတွေကုန်းလန့်ရီလန့်တိကိုစိုက်ကောက်စီတက်ကလုံဝပိထပရိကေရိခသေယူခွန်တိကိုလေကဲဆက်ထားတဲ့အတော့ဒေသအတွမှာလလာဖို့အခါခဲဟင်းတွေပိုင်ကုန်းစင်းနှုန်တိမတနေတွေအတော့ဒေသခံတိမှာအခါခဲပုံစုံနဲ့ရန်ဆိုင်နေကြတာတွေလို့သိရပါတယ်။ရပိုင်ဒေသအတွမှာအခါခဲတိဖိုက်နေကြတဲ့အတော့ဘလောက်ဝမ်လို့ခံတယောက်ကိုစားသေးပြန်လာဟင်းဘလောက်ဝမ်လို့မှာကုန်းစင်းနှုန်တိမတနေတွေအတော့ဒေသခံတိစားသားရဲခရင်နေဇာပိုင်ဟင်းပါတွေလေးလို့မိတ်ကတွေကရမလို့ခံကအခုပိုင်ပြော့ပါတယ်။ဆန်တီကလုံးဝဘူးလို့မရပါဘူး။ဒါတော့ကနင့်တို့ဘာရှိပါသေးလဲ။ဒါစစ်တကလည်းတော့တောင်းနေကိုထောင်းလို့ရှိပါရဲ့။ဆန်ကဇာတိလေးကိုတော့လုံးလုံးမရဘူး။ဘောင်ပူရှိတယ်ပဲနေပါ။ရှိလုံးကလည်းစရကြရလို့လည်းလောလောဆယ်မှာကလူဝင်ဘောင်ပူကမချေဘူး။ဘာလဲ။ဒီလိုရှိသူကရှိလုံးကလည်းစရကြရတယ်။ကာလကတော့လောက်ခွေလို့တော့စားဆောင်မလို့ကွာ။ကျောက်တော်နဲ့ဘလာဝါကိုပြိဆွေနေရီအစိုးရပိုင်စောင့်ဖောက်ကိုလေးပိတ်ထစွာအခုအခါတလားလောက်ဟင်းပြဖိုက်ပရိကြီးဘလာဝါမလို့မလေးတရာခရစီလျှဲဆိုင်မင်းလေးနာရီရာရာရီလို့ဆိုပါတယ်သူအနေနဲ့ကတော့ခါစောင့်ဖောက်လောက်လာခွန်ကိုဖွန်ပိစီချံပရိကြီးစောင့်ဖောက်လောက်လာခွန်ရမရာလေးဒေသခံတိမစသောက်ဖို့အတော်အနေငယ်စသောက်ဖို့ဖိုက်တယ်လို့အခုပိုင်စားပြပါတယ်ဘာလို့ဒီလိုလဲဆိုတော့ဒီပတ်ပိတ်ထစွာပြလာကြီးဒီကလူတို့ခါပြောလို့ကြတာဆိုတော့တော့ကတော့ပုံပေါ်ဒီစောင့်ဖောက်တာပြီးပြောတောင်းရလဲဆင်ဒီကိုဆန်တီကိုမြောက်တောင်ချပီးရစီတီကိုမြောက်တောင်ချပီးရပြန်ကုန်နေလဲပေါပေါလာနေတဲ့ဘောကစာလင်ကံမလာပြီတော့မောင်ပေါပေါနေလာလို့ရပါလာပြီးကိုဆိုပြီးတော့ကဒီနမ်မတော့ဆန်နေရတာဒီဒီမူကိလီလီကရီဒီတော့ပန်းနေလေတာတို့ပတ်တော့တော့ထားနေဒီမောင်တော့အနေထားကိုတုံးပြရဖို့လေဟိုကတပုပ္ပကပြီးကိုဆိုတော့ကလည်းမဆောက်ခင်ယူပါရတော့ပေါပေါမတတ်ဘူးမလားပေါပေါတားခါကတော့ဆယ်လုံးဆိုဒီကမာကတ်တွေပြီးတော့ကပါမိတောင်းနေတာအေးရပါစီဒီမှာပြတူတူတော့စာတော့ဘူးတော့ဘလာဝမ်လို့နေမှာရခိုင်တက်တော်နဲ့စိုက်ကောက်စီတက်တို့တိုက်ပွဲတီတကြောဘရန်ဖိုက်လာပြည်တွေနောက်မှာစိုက်ကောက်စီတက်ကကုန်းလန့်ရီလန့်တစ်ကိုပိုက်ထိုက်လိုက်စွာဖိုက်ပြီးအခုပိုက်တာရေရေပိုက်ထားဖို့ဆိုကေဒေသခံတိမှာအငဲပေးကြတော့ထားတယ်လို့လေဒေသခံတိကပြောပါတယ်အခုရပါရတော်ဘလာဝမ်လို့နေမှာတိုက်ပွဲတီဖိုက်ပွဲစွာမဟင်းတွေတော့ဘလာဝမ်လို့ထိမှာပုံမှန်အတိုက်လို့ပြော့ဆိုနိုင်ကလေးစိုက်ကောက်စီတက်ကလာနန်ဂရီပိုက်ခဲမှုတီကတော့ကဟင်းနေတယ်လို့လေရမလို့ခံကအခုပိုက်ပြောပါတယ်ဆီမလာကနင်ကသာဝင်ညာကတော့ညိုးလို့ပိုက်ခဲ့တယ်နော်။နောက်ကပိုက်လို့ပိုင်နေတယ်ညာကလည်းခေါင်းကတော့။ရာဒီမှာစကူကပတ်တူရာစကူတက်တာ။အာတော့ဖောက်ကိုပိုက်လို့ပိုင်နေတယ်ဒီဘက်တော့ပိုက်ရအောင်။ကနားလည်းမချဘူးထောင်း။လေငါခောက်ရှိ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 တော့ကြောက်လို့ဒီပါတယ်နော်။လာနာကြည့်ရ
အခုပဲစိုက်ကုန်စီတက်ကကုန်းလန်ရီလန်တီကိုပိတ်ထစော်ရီရခိုင်တက်တော်ဘက်ကိုရိခါတီရောက်လာလိမယ်လို့ဆိုရင်းပြပိတ်ထစော်ဖိုက်နိုင်ရီလို့စိုက်ရီသုံးသက်သူတီကပရော့ဆိုနေကလေးအမှန်တကယ်ဒုက္ခခံစားရတဲ့သူတီကတော့ခါဒေသခံတီရာဖတ်တယ်လို့ဆိုပါတယ်ရာဘရန်ဘလာဝါမလို့နေမှာစိုက်ကုန်စီတက်ကပိတ်ဆို့မှုတီလောက်ထရီပိုင်ရခိုင်တက်တော်ကလေးစိုက်ကုန်စီစခန်းတီကိုရိခါနဲ့အခါထောက်ပံ့မှုအကူအညီတီမရောက်နိုင်အောင်ပိတ်ဆို့ထရီတော့စိုက်ကုန်စီတက်ကသူတို့စခန်းတီကိုရိခါနဲ့တခါထောက်ပံ့ရေးပစ္စည်းတီကိုလျှင်နေတာလာတော့ထောက်ပံ့နေရတယ်လို့ဒေသခံတီကပြောပါတယ်ပေါ်ကောလာစားပိုက်ကပေါ်ဘလာဝါမလို့နေမှာစိုက်ကောက်စီတက်နဲ့ရခိုင်တက်တော်တို့တိုက်ပွေတိစားတိုက်ဖိုက်ပွားနေပြီကစိုက်ကောက်စီစခန်း၅ခုလောက်ကိုလေရခိုင်တက်တော်ကတိုက်ခိုက်သိမ့်ပိုက်လိုက်တယ်ပိုင်အချို့စိုက်ကောက်စီစခန်းတိမှလေဆုတ်ခွာလစာတိဟိရီလို့သီဟိရပါကောက်တံပရယံအင်းနဲ့ရခိုင်ပါတာရေဒီယိုစီစိုက်ကိုအေမာရဲနာလိုက်ပါတယ်